အလုံးမင်္ဂလာပါ။ကျွန်တော်ရဲ့အဖွင့်စကားဟာအစ်စ်ဖြစ်ပါတယ်။အတူမဟုတ်ပါဘူး။ကျွန်တော်ရဲ့ Facebook လည်းအဟက်မခံရပါဘူး။ကျွန်တော် Facebook ကကျွန်တော်တို့ဇောဝေဆိုးဆိုတာတခုရှိပါတယ်။ဇောနဲ့ဝေနဲ့ဆက်ရပါ။နောက်ဇေယျဇောဆိုတာတခုရှိပါတယ်။နောက်တစ်ခုထပ်ပြီးတော့ကျွန်တော်တို့ Ministry of Health and Sports Education, Labor, Immigration and Population ဆိုပြီးတော့ page တစ်ခုအတစ်ထပ်ဖွင့်ထားပါတယ်။ဆိုတော့အဲ့ဒီ Facebook များဟာကျွန်တော် Australia နဲ့ UK ကနေတဆင့်ကျွန်တော်ဖွင့်ထားတာဖြစ်ပါတယ်။မခံရပါဘူး။လုံခြုံရေးကိုလည်းစနစ်တကျကျွန်တော်ဆောင်ရွက်ထားပါတယ်။ကျွန်တော်တို့ email များကိုလည်းအလားတူကျွန်တော်တို့လုံခြုံစိတ်ချရအောင်ကျွန်တော်စီစဉ်ဆောင်ရွက်ထားရှိပါတယ်။ဒါကြောင့်အဲ့ email များကိုစိတ်ချလက်ချပို့လို့ရပါတယ်။ကျွန်တော်ကိုဆက်သွယ်လို့ရပါတယ်။အဲ့ page များမှာကျွန်တော်ပေးခြင်းတဲ့ information တွေကိုကျွန်တော်ပေးထားတာကိုလည်းကျွန်တော်ယုံကြည်စိတ်ချစွာနဲ့လက်ခံရယူလို့ရပါတယ်လို့ကျွန်တော်ဒီနေရာနေပြောပါတယ်။ဒီအခုကျွန်တော်တို့ရဲ့တိုက်ပွဲမေဥဒေါ်လာရေးမှာအခုဆိုရင်ကျွန်တော်တို့ acting government တခုဖွဲ့စည်းလိုက်တာတကယ်တော့ကျွန်တော်တို့ပြောသလိုပါပဲကျွန်တော်တို့ဟာကျွန်တော်တို့ဒီလိုအခြေအနေမှာကျွန်တော်တို့စွန့်လွတ်ပြီးစွန့်စားပြီးအသက်စွန့်ပြီးဒီအလုပ်ကိုလုပ်နေတာဖြစ်ပါတယ်ကျွန်တော်ဒီစတင်ပြီးတော့ကျွန်တော် CDN လုပ်တော့မယ်ကျွန်တော်အရင်တော့လည်းကျွန်တော်ပြောပါတယ်လုပ်တော့မယ်လို့စုံဖြတ်ခနေကကျွန်တော်ရဲ့အသက်ကိုပြပြီးဆောင်ရွက်မယ်လို့ကျွန်တော်ဆုံးဖြတ်ထားပြီးသားဖြစ်ပါတယ်။ကျွန်တော်အစအစအရာရာကျွန်တော်ရဲ့ပိုင်ဆိုင်မှုတွေကျွန်တော်ရဲ့ကြံတဲ့ရရှိနိုင်တာတွေအကုန်လုံးကိုစွန့်လွတ်ပြီးတော့ကျွန်တော်စွန့်စားပြီးတော့ကျွန်တော်ရဲ့အသက်ခန္ဓာကိုယ်အသွေးနဲ့အသားကိုတော့ကျွန်တော်ဒီလူတော်လှန်ရေးအတွက်မြန်မာပြည်အတွက်ကျွန်တော်ပေးဆပ်မယ်လို့ကျွန်တော်စိတ်ကူးဆုံးဖြတ်ပြီးမှဒီအလုပ်ကိုလုပ်တာဖြစ်ပါတယ်။ကျွန်တော်တို့ဒီနေ့လုပ်နေတဲ့ဒီနေ့ကျွန်တော်တို့ရဲ့တော်လှန်ရေးပါဆိုရင်အဓိကအားဖြင့်ကျွန်တော်တို့အခုဆောင်ရွက်နေတာဟာဆိုရင်ပြည်တွင်းမှာကျွန်တော်တို့ပြည်သူလူထုနဲ့ generation set ကျွန်တော်တို့ဦးဆောင်ပြီးတော့ကျွန်တော်တို့ဆန္ဒပြဖော်ထုတ်မှုတွေလုပ်နေတယ်ငြင်းညမ်းသာဆန္ဒပြဖော်ထုတ်မှုတွေလုပ်နေတယ်နောက်ကျွန်တော်တို့ဤပါကနေပြီးတော့ကျွန်တော်တို့နိုင်ငံတကာရဲ့ PR တွေနဲ့အကူအညီတွေရရှိဖို့အတွက်ကျွန်တော်တို့ဆောင်ရွက်နေတယ်။နောက်ဒီအကြီးဆုံးဖြစ်တဲ့တိုင်းရင်းသားအားလုံးညီညီညွတ်ညွတ်ပါဝင်ပြီးတော့တိုင်းရင်းသားအားလုံးပါဝင်တဲ့ကျွန်တော်တို့အောင်ပွဲရရှိနိုင်ဖို့အတွက်လည်းကျွန်တော်တို့ဆွေးနွေးပွဲတွေနဲ့တိုင်းညီနိုင်တိုင်းဝင်မှုတွေနဲ့ကျွန်တော်စုစည်းမှုတွေနဲ့ကျွန်တော်တို့ဆောင်ရွက်လျက်ရှိပါတယ်။ဒီလိုမျိုးအထက်ကခုနဆောင်ရွက်ချက်တွေလုပ်ငန်းကြီးတွေနဲ့ကျွန်တော်တို့ຫນွေဦးတော်လှန်ရေးကိုကျွန်တော်တို့အောင်မြင်အောင်ဆောင်ရွက်ပြီးတော့စစ်အာဏာရှင်စနစ်ကိုမြန်မာပြည်ကနေပြီးတော့အပြီးအတိုင်ခြေမှုန်ပြီးဖယ်ရှားနိုင်ဖို့အတွက်ကျွန်တော်တို့ဒီဆောင်ရွက်နေကြတာဖြစ်ပါတယ်ဆိုတော့ဒီဟာအတွက်လည်းအခုဆိုရင်အားလုံးပါဝင်ကြပါတယ်ဤသူလူထုတရားလုံးလည်းပါဝင်နေဝန်ထမ်းတွေလည်းပါဝင်နေတိုင်းရင်းသားအားလုံးလည်းပါဝင်ပြီးတော့ကျွန်တော်တို့တို့အားလုံးတော်ကျင်တဲ့ကျွန်တော်တို့မှရည်မှန်းချက်တစ်ခုပဲရှိပါတယ်အားလုံးတူညီတဲ့ဘုံရည်မှန်းချက်တစ်ခုနဲ့တွားနေတာဖြစ်တဲ့အတွက်ကျွန်တော်ဒီတိုက်ပွဲဒီတော်လန်ရေးဒီလှုပ်ရှားမှုကြီးအောင်မြင်လိမ့်မယ်မဟုတ်ချအောင်မြင်လိမ့်မယ်လို့ကျွန်တော်အကျွမ်းမဲ့ယုံကြည်ပါတယ်ဆိုတော့ကျွန်တော်တို့ဒီဟာကိုကျွန်တော်တို့အခုဆောင်ရွက်နေတာတွေနဲ့ပတ်သက်ပြီးပြောရရင်ကျွန်တော်တို့ဒီ acting government ဆိုတာဟာဒါကိုအခြေခံပြီးတော့ပြည်သူအားလုံးပြည်သူရဲ့ပြည်ထောင်စုအစိုးရပေါ်ပေါက်လာဖို့အတွက်စီစဉ်ဆောင်ရွက်သွားကြမှာဖြစ်ပါတယ်အခုချိန်မှာအရေးတကြီးလက်တော်လိုအပ်ချက်အရာထားကိုကျွန်တော်တို့အများဆုံးဖြည့်ဆည်းဖွဲ့စည်းဆောင်ရွက်ခြင်းဖြစ်ပါတယ်နိုင်ငံတကာနဲ့ပြောဆိုဆက်ဆံရမှာရောပြည်တွင်းမှာစနစ်တကျပူးပေါင်းဆောင်ရွက်ကြတဲ့နေရာမှာရောဒီ acting government ဟာမရှိမဖြစ်လိုအပ်လာတဲ့အတွက်ကျွန်တော်တို့အများဆုံးဖွဲ့စည်းလိုက်ကြခြင်းဖြစ်ပါတယ်ဒါကိုအခြေခံပြီးတော့ပို့ပြမို့ပြီးစနစ်ကြပြီးပို့မို့ပြီးစုစည်းပါဝင်ပြီး
ပို့မိုပြီးပြည့်စုံတဲ့အားလုံးမိဂောင်စုတိုင်းရင်းသားအားလုံးပါဝင်တဲ့အစိုးရတစ်ခုကိုကျွန်တော်တို့ဖွဲ့စည်းကြရမှာဖြစ်ပါတယ်။ဒါဟာကျွန်တော်တို့အဲ့ဒီဟာမတိုင်ခင်မှာအကောင့်ထဲပေါ်နိုင်မှုကျွန်တော်တို့အင်အားတွေကိုစုစည်းနိုင်ဖို့အတွက်ဒါဖွဲ့စည်းလိုက်တဲ့ acting government တစ်ခုသာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ဒီမှာဆိုရင်ယခုဆိုရင်ပြည်သူလူထုနဲ့ generation set ကဆန္ဒပြဖော်ထုတ်မှုတွေကိုဆောင်ရွက်နေပါကျွန်တော်ဒီနေရာနေပြီးတော့ပြည်သူလူထု generation set ကိုကျွန်တော်ရှင်ထဲမှာလိုက်လိုက်လဲလဲနဲ့ဂုံနဲ့ပြပါတယ်ကျွန်တော်အလေးလဲပြလိုက်ပါတယ်ကျွန်တော်တို့တွေရှင်နဲ့အမျှခံစားကြပါတယ်ကျွန်တော်တို့တွေပြပနဲ့ပတ်သက်တယ်ကျွန်တော်တို့ပိုက်ပွဲဆင်နွှဲနေရမှာဆိုရင်အထူးပဲအောင်မြင်နေတာအားလုံးသိတဲ့အတိုင်းဖြစ်ပါတယ်ကျွန်တော်တို့တာမတ်ကြီးဦးကျော်မိုးထွန်းဒေါက်တာဆာဆာနဲ့ CRPH ရဲ့ကျွန်တော်တို့လွှဲအပ်ခြင်း CRPH ရဲ့ကိုယ်စားလွှဲအပ်ခြင်းခံရပြီးပါဝင်နေတဲ့ဆက်ကုထင်လင်းအောင်တို့၃ယောက်ပေါင်းစည်းပြီးတော့ကျွန်တော်တို့ပြည်တွင်းကကျွန်တော်နိုင်ငံရေးဝန်ကြီးဖြစ်တဲ့ဒေါက်စင်မအောင်နဲ့ကျွန်တော်တို့တွေ့ပြီးတော့ကျွန်တော်တို့ခုစဉ်နိုင်ငံခြားရေးရာတွေနိုင်ငံတကာရေးရာတွေမှာကျွန်တော်တို့စနစ်တကျဆောင်ရွက်နေတယ်ကျွန်တော်နေ့စဉ်ညနေတိုင်ပင်ပြီးတော့ဆောင်ရွက်နေဒီဆောင်ရွက်မှုတွေရဲ့အသည့်အဖွဲ့အနေနဲ့အများကြီးတွေ့ရပါတယ်နိုင်ငံတကာမှာရောက်နေတဲ့မြန်မာတန်တမန်များတန်အမတ်ကြီးများမြန်မာတန်တမန်ဝန်ထမ်းတွေအားရှိတရားစင်အခုကျွန်တော်တို့ CDM မှာပါဝင်လာတာကိုတွေ့ရပါတယ်နိုင်ငံတကာဖိအားအနေနဲ့ကျွန်တော်တို့ရရှိလာတာကိုဖြစ်တွေ့ရှိရပါတယ်နောက်ကုလသမဂ္ဂမှာရောနိုင်ငံတကာတစ်ကမ္ဘာလုံးလူသားအားလုံးကထောက်ခံနေတာကိုတွေ့ရှိရပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အောင်ပွဲဟာမကြတော့ပါဘူး။ညီဆက်လာပြီလို့ကျွန်တော်အနေနဲ့ဒီနေရာမှာပြောကြားလိုပါတယ်။အာဆီယံလိုနိုင်ငံများကတောင်သူတို့ကိုလက်မခံပါဘူး။ကျွန်တော်တို့တွေရဲ့မှန်ကန်တဲ့တရားမျှတတဲ့အာဓမ္မတော်လှန်ရေးဟာမဟုတ်ချအောင်မြင်ရမှာပဲဖြစ်ပါတယ်။ကျွန်တော်အနေနဲ့ဒီနေရာမှာပြောကြားလိုတာကတော့ကျွန်တော်တို့ CDN နဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ပြောကြားလိုပါတယ်။ CDM ဟာအားလုံးပါဝင်တဲ့အလုံးစုံ CDM ဖြစ်ဖို့ကျွန်တော်တို့ဆောင်ရွက်ကြရမှာဖြစ်ပါတယ်။ဒါကြောင့်တူးချင်းတူးချင်းတယောက်ချင်းတယောက်ချင်းစီက CDM လုပ်ဖို့လိုပါတယ်။ CDM မှာပါဝင်မှုလို့တူးချင်းတူးချင်းစီကနေပြီးတော့ကျွန်တော်တို့တစ်ဖွဲ့တစ်ဌာနချင်းစီတဖွဲ့ဌာနချင်းစီအနေပြီးတော့ကျွန်တော်ဝန်ကြီးဌာနတစ်ခုချင်းစီဝန်ကြီးဌာနတစ်ခုချင်းစီအနေမှာအစိုးရတဖွဲ့လုံးတနိုင်ငံလုံးပါဝင်တဲ့ CDM အားလုံးပါဝင်တဲ့အလုံးစုံ CDM ဖြစ်ရင်ကျွန်တော်တို့အောင်ပွဲရအောင်ကျွန်တော်တို့ဒီအောင်ပွဲနဲ့အတူစစ်အာဏာရှင်အစိုးရရဲ့ရန်တရားကိုကျွန်တော်တို့ဖြုတ်ချနိုင်မှာဖြစ်ပါတယ်ဒါကြောင့်ဒီဟာကိုကျွန်တော်တို့ပါဝင်အောင်လူစုစည်းညီညွတ်စွာနဲ့ဆောင်ရွက်နိုင်အောင်ကျွန်တော်တို့ဖွဲ့စည်းဆောင်ရွက်နေခြင်းဖြစ်ပါတယ်ကျွန်တော်ဖိတ်ကြားထားတဲ့အတိုင်းပဲအားလုံးပါဝင်ကြပါကျွန်တော်အဖွဲ့အစည်းတစ်ခုချင်းစီအစည်းအရုံးတစ်ခုချင်းစီကျွန်တော်ဌာနတစ်ခုချင်းစီနောက်တမကတွေဒါတွေကိုကျွန်တော်ဒီနေ့ကစပြီးတော့တွေ့ဆုံညှိနှိုင်းဆွေးနွေးဆောင်ရွက်သွားမှာဖြစ်ပါတယ်အားလုံးရဲ့သဘောဆန္ဒနဲ့အညီကျွန်တော်တို့ဆောင်ရွက်ကြမှာဖြစ်ပါတယ် CDN support လုပ်တဲ့နေရာမှာလည်းပဲစနစ်တကျနဲ့အားလုံးရေရှည်တိုက်ပွဲကိုပါဝင်ဆင်နွှဲနိုင်အောင်အတွက်ကျွန်တော်စီစဉ်ဆောင်ရွက်မှာဖြစ်ပါတယ်ကျွန်တော်ဝယ်ဝင်ပြီးအကြံပြုကြပါကျွန်တော်ကိုလမ်းညွှန်ပေးကြပါကျွန်တော်အားလုံးရဲ့စကားတွေအားလုံးရဲ့အတန်တွေအားလုံးရဲ့စန္ဒတွေကိုကျွန်တော်အကောင့်ထဲပေါ်ဖို့အတွက်ကျွန်တော်အစွမ်းကုန်စူးစမ်းမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဘုအောင်ရမြေ